ရှင်လူကခရစ်ဝင်အခန်းကြီး19အခန်းငယ်17-19ဖြစ်ပါတယ်။ယေရုရှလင်မြို့သို့ကြွားတော်မူစဉ်ရှမာရိပြည်နှင့်ဂါလိလဲပြည်စကြား၌ရှောက်သွားတော်မူ၏။ရွာတရွာသို့ဝင်တော်မူသည်တွင်နူနာဆွဲသောသူတစ်ချိတ်တို့သည်ခရီးဥကြိုပြု၍အဝေးကရက်လျက်သခင်ယေရှုအကျွန်ုပ်တို့ကိုကယ်မတနာတော်မူပါဟုဟစ်ကြော်ကြ၏။ယေရှုသည်မြင်တော်မူလျှင်သင်တို့သည်ယေဘုရောဟိတ်ထံသို့သွား၍ကိုယ်ကိုပြကြလောဟုမိန့်တော်မူသည့်အတိုင်းသူတို့သည်သွားစဉ်တွင်သန့်ရှင်းခြင်းသို့ရောက်ကြ၏ထိုသူတို့တွင်တယောက်သောသူသည်အနာရောဂါကင်းလွတ်သည်ကိုသိမြင်လျှင်ပြန်လာ၍ကြီးသောအတန်နှင့်ဖျားသခင်၏ဂုဏ်တော်ကိုချီးမွမ်းလေ၏ခြေတော်ရင်း၌ပြက်ဝှက်၍ကျေးဇူးတော်ကြီးလာပါသည်ဟုဝန်ခံလေ၏ထိုသူသည်ရှမာရိလူဖြစ်သည်ယေရှုကလည်းတကြိတ်သောသူတို့သည်တန်ရှင်ရှင်တို့ယောက်ကြသည်မဟုတ်လောအပေမှာရှိကြသည်နည်းဟိုတပါမျိုးသားကိုခြား၍ဖျားသခင်ဂုံတော်ကိုချီးမွမ်းခြင်းဟာပြန်လာတော်သူတယောက်မျှမရှိသလောဟုမေးတော်မူပြီးမှသင်ခြား၍သွားလောသည်ဤယုံကြည်ခြင်းသည်သည်အနာကိုငြိမ်းစေပြီးဟုထိုသူအားမိန့်တော်မူ၏ဆက်လက်၍အင်္ဂလိပ်လိုပမာဖြစ်ပါသည်Luke chapter 17, verses 11 through 19. Now, on his way to Jerusalem, Jesus traveled along the border between Samaria and Galilee. As he was going into a village, 10 men who had leprosy met him. They stood at a distance and called out in a loud voice, "Jesus, Master, have pity on us." When he saw them, he said, "Go show yourselves to the priest." And as they went, he cleansed one of them. When he saw he was healed, came back, praising God in a loud voice. He threw himself at Jesus' feet and thanked him, and he was a Samaritan. Jesus asked, "Were not all 10 cleansed? Where are the other 9? Has no one returned to give praise to God except this foreigner?" Then he said to him, "Rise and go. Your faith has made you well." General D, November La, Jesus of Chimwanya La, Pienne Dinayama, Tamatavale.တနေ့မှာတလမှာတရက်ပဲယေရှုတင်မမဟုတ်ဘူးပေါ့နော်တို့တော့သူက remind လို့တတိပေးတယ်ကျွန်တော်တို့ဖျားကိုယေရှုတင်ဖို့တင်တတ်ဖို့တတိပေးတဲ့လအထဲမှာကျွန်တော်တို့ရောက်တဲ့အတွက်ဒီနေ့စင်ကျင်မဲ့ကောင်းစဉ်က thank you lord ပြီးတော့မှခုန reason စီပေါ့နော်အများကြီးကျွန်တော်တို့ရှိပါလေကျွန်တော် thank you jesus ဆိုတဲ့ခေါင်းစဉ်နဲ့လုပ်ဖို့ပေါ့နော်အတူတူပါပဲသခင်ယေရှုကလည်းဖျားဖြစ်တယ် jesus is lord ခရစ်တော်ဟာသခင်လည်းဖြစ်ပါတယ်ဒါပေမဲ့ thank you jesus ဆိုတဲ့စကားလုံးရဲ့သူနဲ့ပတ်သက်ပြီးတော့ကျွန်တော်ကတတိယလားတခုရှိတယ်တရာမူလာဆိုတာကျွန်တော်တို့ကရင်စကောကင်ထဲမှာလောမလူတိများတဲ့အဖဆရာကြီးဖြစ်ပါတယ်အဘိုးမူလာလို့လည်းခေါ်တယ်ကျွန်တော်တို့ရဲ့ဧဝံဂေလိနဲ့သာနာပြုဘာသာရရဲ့ professor ပေါ့ဒီနိုင်ငံစကလုံးနဲ့သုံးရင်အလောမတရားဟောတာကောင်းတယ်အလောမသူ့ရဲ့တရားနာတဲ့ခါမှာရဲ့ရှင်ရတာပေါ့ရည်ရတာပေါ့သူရဲ့တရားဟောချက်ဒါတော့သူကတော့ရည်ရည်ကြီးစရာပြောတာမဟုတ်တိုင်းမဲ့သူပြောတဲ့အသုံးနှုတ်တွေကကျွန်တော်တို့စိတ်ထဲမှာကြည်နူးတယ်ပေါ့နော်သူကကျွန်တော်တို့စာသင်နဲ့ဗာပြောလဲဆိုတော့သူသင်ပြီးတော့လေကောင်းကင်ဘုံရောက်ရင်လေအရင်ဦးဆုံးလုံးမဲ့အလုတ်ကသခင်ယေရှုကိုသွားတွေ့ပြီးတော့မှ Thank you Jesusပြောပြီးတော့နှုတ်ဆက်မယ်တဲ့
ကျွန်တော်တို့ကြွာလာပြီးတော့ကဲတင်တဲ့အတွက်ဒီအတွက်သခင်ယေရှုကိုကျွန်တော်ကျေးဇူးတင်တယ်ဒုတိယတော့တမန်တော်ကြီးရှင်ဘောလူရှိသူသွားမယ်နော်ရှင်ဘောလူခင်ဗျားကိုကျေးဇူးတင်တယ်ခင်ဗျားကျမ်းစာတွေရေးခဲ့လို့ကျွန်တော်တို့ဖတ်ပြီးတော့မှခွန်အားရပြီးတော့မှခရိယအသက်တော်ကိုဘယ်လိုလိုက်လျှောက်ကျင့်သုံးရမလဲဆိုတာကိုသိဖို့ခင်ဗျားတို့လည်းသိကျေးဇူးတင်တယ်တတိယတော့ဒေါက်တာဂျက်ဆင်ရှိသွားမယ်အမေရိကန်သားလာပြူဆရာကြီးပေါ့ဆရာကြီးယူရက်သားကျေးဇူးတင်တယ်အမေရိကန်နေပြီးတော့မှဗမာပြည်မှာဆင်းရဲဒုက္ခခံပြီးတော့မှကျွန်တော်တို့နဲ့အတူ38နှစ်ဗမာပြည်မှာနေပြီးတော့မှခရစ်တော်အကြောင်းပြောလို့ကျေးဇူးတင်တယ်ပေါ့သူကအဓိကတော့ဒီ3ယောက်ကိုပြောတယ်ကျွန်တော်ဆက်ပြီးတော့စဉ်းစားတယ်ဆရာကြီးချာကျေးဇူးတင်မဲ့လူတွေလည်းရှိမှာပေါ့ပြီးရင်ဆရာကြီးကိုလည်းလာကျေးဇူးတင်မဲ့လူတွေလည်းအများကြီးပဲသူကနာဂသာနာဝါသာနာလာဟုသာနာအာခသာနာနော်ဝါလူမျိုးတွေမှဆိုရင်ခေါင်းဖြတ်တဲ့ဝါခေါင်းဆောင်လေးသူအဖြစ်ယုံကြည်ပြောင်းလဲတဲ့အတွက်ခုနကသူကခရစ်တော်နဲ့ပေါ်လူနဲ့ယူရက်သားကိုယေရှုတင်လို့သူ့လည်းလာပြီးတော့ဆရာကြီးမူလာယေရှုတင်တယ်ဆိုပြီးတော့မှလာနှုတ်ဆက်မဲ့လူတွေလည်းအများကြီးရှိပါတယ်ဆိုလိုချင်တဲ့အသေးပြကောင်းငင်ပုံမှာဒီယေရှုတင်တယ်ဆိုတဲ့အရာဟာဆက်ပြီးတော့မှရှိနေမှာဖြစ်ပါတယ်ကောင်းငင်ပုံရောက်ရင်ကျွန်တော်တို့ဘုရားသွားပြီးတော့ယေရှုတင်တယ်ပြောမလဲပြီးရင်ကျွန်တော်တို့ရောဘုရားလာပြီးတော့ကျေးဇူးတင်မယ်လို့ပြောတယ်ပေါ့နော်ဒီကဲတဲ့ပတ်ထဲမှာဆရာမင်းသားဦးအယ်လီယာသူရဲ့ဖတ်အင်ခေါ်တော်မူခြင်းခါရတယ်အဲ့တော့ကျွန်တော်တို့ဘိုင်ဘယ်ထဲမှာရေးကြတာပေါ့နော်အပြန်လာရေးကျွန်တော်တို့မိသားစုကလည်းအမျိုးတော်တယ်ဆရာမဒူဇာနဲ့လည်းအမျိုးတော်တော့ကျွန်တော်တို့ကလည်းပြန်ရေးတယ်ရေးတဲ့ခါမှာဆရာမင်းသားဦးကထူးခြားတဲ့သုံးပြန်ချက်ဆရာတို့တတိယဆုတောင်းပေးနေတဲ့အတွက်ယေရှုတင်ပါတယ်တဲ့ဆရာအဖြစ်ကျွန်တော်ရဲ့အဖေဟာပြောင်းလဲပြီးတော့ကယ်တင်ခြင်းရရှိခြင်းဖြစ်တဲ့အတွက်ဆရာကိုယေရှုတင်ပါတယ်ဆိုပြီးတော့မှကျွန်တော်မထင်မမှတ်တဲ့ remark လေးပေါ့နော်သူကရေးလိုက်တယ်ကျွန်တော်ကဘာမှဝါကြွားစရာမရှိပါဘူးဒါပေမဲ့ကျွန်တော်အယ်လီရောက်တဲ့အခါမှာဆရာမင်းသားတို့အိမ်မှာတရားဟောတဲ့အခါမှာသူ့ရဲ့အဖေဥသိမ့်ဖေလို့ခေါ်တယ်။သူကအိမ်မှာရှိတဲ့ဘုန်းကြီးเจ้าမှာတကယ်အမခံဂောပကလူကြီးဖြစ်တယ်။သူသားတော့သင်ယောက်ဆရာပဲ။ဒါပေမဲ့သူကအိမ်မှာဖျားရှိခွေဟိုးအနောက်ကနေကျွန်တော်တို့ကိုသိမယုံလို့လို့ဘာလို့လို့ချက်တော့တာပေါ့နော်။အော်မနီမလေးဒီတိုင်းပဲကိုဆိုးဝင်းဆိုတာသူဇနီးကခရိယံကျွန်တော်သူ့အိမ်မှာပါပြီးတော့အပတ်စဉ်ဖျားရှိခိုးတယ်ကိုဆိုးဝင်းကလည်းထောင်းထောင်းမောမောကြီးတော့ညာလန့်စရာကြီးပေါ့နော်သူကလည်းကျွန်တော်တို့တရားဟောရင်အနောက်ကနေ check လုပ်နေတာဒီဆရာကြီးကဘာလဲပေါ့နော်ဘာမြအော်စရာကောင်းတယ်ကိုလာဦးသိန်းဖေကျွန်တော်တို့ကစမ်းသပ်ကြောင်းမှာစာတင်လို့ရှင်နော် primary audience နဲ့ secondary audience လို့ခေါ်တယ်primary audience ကဂျူးတွေဖြစ်တယ် secondary audience ကဂျန်တိုင်တွေဖြစ်တယ်အဲ့တော့ခရစ်တော်ကအဓိကဟောတာတော့ primary audience ဂျူးတွေဒါပေမဲ့တည်တယ်တစောင်းတစိတစောင်းဂျူးတွေပါထည့်ဟောဂျန်တိုင်တွေပါထည့်ဟောတယ်အခုလည်းဒီတိုင်းပဲ primary audience ကယုံကြည်သူများဖြစ်တယ် secondary audience ကခုနပုဂ္ဂိုလ်တွေဖြစ်တယ်အော်စရာပဲယေရှုတော်အဖြစ်ခုနဦးသိန်းဖေပြောင်းနေတယ်ဦးဆိုးဝင်းတို့ပြောင်းနေတယ်အဲ့တော့ဒီမြာဖျားသခင်ကကျွန်တော်တို့ဒီနော်ကောင်းကင်ဘုံရောက်လို့ရှင်ဘုသူ့ကိုကျွန်တော်သွားယေရှုတင်တယ်လို့ပြောမလဲဘုသူတွေကကျွန်တော်တို့ကိုလာပြီးတော့ယေရှုတင်တယ်လို့ပြောမလဲဒါအလုံးမအရေးကြီးပါဒါကြောင့်မို့ဒီအချိန်မှာယေရှုတင်တဲ့နှလုံးသားဒါအလုံးမအရေးကြီးပါတယ်အဲ့တော့ဒါကြောင့်မို့ကျွန်တော်တို့ရဲ့ခေါင်းစဉ်က Thank you Lord လို့ပြောတဲ့အတိုင်းပဲသခင်ခရစ်တော်ဖျားသခင်အပေါ်မှာပဲကျွန်တော်တို့အခြေပြုပြီးတော့မှကျွန်တော်တို့စင်ကျင်ဖို့ဖြစ်ပါတယ်
ယောမဩဝါဒစာအခန်းကြီး1မှာယောမဩဝါဒစာအခန်းကြီး1မှာခရိယံဘာသာနဲ့ပေါ့နော်ကျန်တဲ့ဘာသာတွေရဲ့ခြားနာချက်ပါတယ်ဒါကတော့ပါလဲဆိုလို့ရှိရင်အငယ်16မှာအပင်ကြောင့်ဤဟူမူကားတဲ့တိအပ်တော်ဖျားသခင်ဤအကြောင်းအရာတို့သည်သူတို့တွင်ထင်ရှားလျက်ရှိအမေရိကန်နိုင်ငံမှာ atheist ဖျားမယုံတဲ့လူ 2.4 ရှိတယ်ညတသမာ4ရာခိုင်နှုန်းရှိတယ်အဲ့တော့ကျမ်းစာထဲမှာ atheism atheist နဲ့ပတ်သက်ပြီးတော့ဖျားသခင်ကကျမ်းစာထဲမှာအများများစားစားမပါဘူးအများဆာဆာမပါဘူးအဲ့နေလေးပဲပါအဲ့နေနေလေးပါတဲ့ထဲမှာပါမှာလဲဆိုတော့ဆာလံခန်းကြီး14လေး14ခုမြောက်သောဆာလံအပိုက်တက်မှာဘာရင်းထားလဲဆိုတော့ဖျားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏တဲ့အင်္ဂလိပ်ကျမ်းစာမှာ Fool says in his heart that there is no God အတိမေကဖျားသခင်ကသူ့မယုံတဲ့လူတွေကိုစကားတစ်လုံးပဲပြောတယ် fool အယူပဲအဲ့တော့ခရိယန်တယောက်ကသူ့အိမ် house warming လုပ်တဲ့အခါသူ့မိတ်ဆွေတွေဖိနေအလုတ်ကမိတ်ဆွေတွေမှာ atheist တွေလည်းပါလာဖျားမယုံတဲ့လူသူကလည်းဝင်လာဟာကြည့်ပြီးတော့မှဟာချီးမွမ်းတော့ဘောနော်သူတငယ်ချင်းကခရိယန်မိမဲခရိယန်အိမ်ကောင်းတယ်ဘောဟာလေဒီအိမ်ကြီးကမင်းဘယ်လိုစောက်တယ်ဘောနော်မင်းဘယ်လိုစူးစမ်းလဲဘယ်ကန်ထရိုက်တာလဲဘယ်လဲခရီးရတငယ်ကြီးကလည်းသူတငယ်ကြီးကိုစကျင်တာလဲပါတယ်မသိဘူးကွာတဲ့ home depot မှာ explosion ဖြစ်ပြီးတော့တဲ့ဒီနေရာမှာငါအိမ်ကြီးဖြစ်လာတာတဲ့တကယ်တော့သူကထဲလိုက်တာပါလေနေကြီးကပောက်ခွဲပြီးတော့မှစက်ကြဝလာနဲ့ကျွန်တော်တို့ကဘာဖြစ်လာတယ်ဆိုတာကို atheist တွေကယုံတဲ့အတွက်သူတို့ပြောတဲ့ line ကြောင်းနဲ့ပြောလိုက်တာနားလေအောင်ဟိုကသုံးတဲ့စကားသူတို့မိအယူပဲတဲ့မိအယူပဲအဲ့တော့ဖျားသခင်ကလည်းသူ့ကိုမယုံတဲ့လူကိုသူက fool လို့သုံးတယ်ခုနကတော်တော်ကလည်း hey ဖန်ဆင်းရှိမရှိပဲနဲ့ဘာမှအလိုလျောက်ဆိုတာဖြစ်မလာနိုင်ဘူးအဲ့ဒါမင်းတို့ကအဲ့ဒါကြတော့လက်မခံဘူးဟုတ်လားမင်းတို့ခုနကနေရနေပောက်ကွဲပြီးတော့မှဖြစ်လာတာကိုတော့မင်းတို့ကလက်ခံတယ်အဲ့တော့ခုနကျမ်းစာပြော hey မယုံတာမယုံမယ်တကယ်တော့သူတို့တည်တယ်တဲ့တည်တယ်ဆရာကြီးတပါးပြောလဲဖះကိုတန်လျားဖြစ်တာ doubt ပေါ့နော်ဒါတော့မှလည်းဖြစ်အဲ့ဒါအပြစ်မဟုတ်ဘူးတဲ့ deny လို့တာအပြစ်တန်လျားကလူတိုင်းမှာရှိနိုင်တယ်ဒါပေမဲ့လုံးဝငြင်းပယ်တာသူတို့က doubt မဟုတ်သူတို့က deny လို့တာလုံးဝငြင်းပယ်ဘာကြောင့်လဲဆိုတော့တဲ့အပင်တို့နီးတဲ့ဟူမူကားဖန်ဆင်းတော်မူသောအရာများကိုထောက်ရှုသဖြင့်ထာဝရဘုရား၏တကူတော်နှင့်ထာဝရဘုရား၏အဖြစ်တော်ဒီဟုသောမျက်မြင်မရသောဘုရားသခင်အရာတို့သည်ကဘာတီးသည့်ကာလမှစ၍ထင်ရှားလျက်ရှိတယ်။ထို့ကြောင့်လည်းကိုယ်အပြစ်ကိုသူတို့မဖုံးနိုင်ဘူးတဲ့။ဒီကခြားလာချက်ကဘာလဲဆိုရင်တဲ့။အငယ်23မှာမဖောက်ပြန်မပျက်စီးတတ်သောဘုရားသခင်ဂုဏ်တော်ကိုပယ်လျက်ဖောက်ပြန်ပျက်စီးတတ်သောလူဤယုတ်ထုသားငယ်အစရှိသောသွားတတ်သောတရိษံတို့ကိုယုတ်ထုတို့ကိုဘုရားသခင်အရာ၌ချီးမြှောက်ကြ၏25မှာသူတို့သည်မှန်သောအရာ၌ဘုရားသခင်ဘုရားကို၌အမားကိုထားလျက်ဖန်ဆင်းတတ်သောဘုရားသခင်ကိုပယ်၍ဖန်ဆင်းအပ်သောအရာတို့ကိုဝှပြုကိုးကွယ်သောသူဖြစ်ကြ၏တဲ့ခုန23မှာအကြောင်းမူကားသူတို့သည်ဘုရားသခင်ကိုတည်လျက်ပင်ဘုရားသခင်ကိုချီးမွမ်းသည်သည့်အတိုင်းမချီးမွမ်းယေရှုတော်ကိုလည်းမတိမမှန်အချီးနီးသွေးဆခြင်းတတိမရှိသောစိတ်နှလုံးမိုက်မဲခြင်းတို့ရောက်ကြ၏အဲ့တော့ဒီနေ့ဘုရားသခင်ရှိတယ်ဆိုတာကိုကျွန်တော်တို့ဘာမှတက်တည်ထူစရာအကြောင်းမရှိဘူးကျမ်းစာထဲမှာစတာနဲ့စာအုပ်၌ဘုရားသခင်သည်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူ၏အဲ့ကြောင့်မို့ဒီနေ့ကျွန်တော်တို့ကဘုရားကိုအထူးပဲယေရှုတင်ဖို့ဒီနေ့ကျွန်တော်ဖော်ပြခြင်းနဲ့ဘုရားသခင်ကိုယေရှုတင်တယ်လို့ပြောတဲ့ generally မဟုတ်ပဲねသခင်ခရစ်တော်ပေါ်၌ကျွန်တော်တို့မိမောင်းထူပြီးတော့မှယေရှုတင်ဖို့ဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်ယူလာတဲ့အချက်ကတော့က
ကျွန်တော်တို့နဲ့အပါအဝင်ကမ္ဘာလောကစကြဝဠာတစ်ခုလုံးကိုဖန်ဆင်းခဲ့တဲ့အတွက်ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုသခင်ခရစ်တော်ကိုယေရှုတင်ဖို့ဖြစ်ပါတယ် Colossians 1:16 မှာသားတော်အဖင်းနဲ့အရာခတ်သိမ်းလို့ကိုတဲ့ဖန်ဆင်းတော်မူတယ်အဲ့တော့ဒီဖန်ဆင်းခြင်းကလည်းတရားပြန်ကြည့်ရင်တဲ့ထိုသခင်အဖင်းထိုသခင်အဖို့အလုံးကဆိုတဲ့စကားသုံးတာလေဒီနေ့ကမ္ဘာလောကဆက်ကြောင်လာတစ်ခုလုံးဟာခရစ်တော်ကဖန်ဆင်းတယ်။ဘာကြောင့်လဲဆိုတော့ John 1:3 မှာဖန်ဆင်းတော်မူခြင်းနဲ့ကင်းလွတ်တဲ့အရာတစ်စုံတစ်ခုမျှမရှိတဲ့ခရစ်တော်ကလူလောကကိုကြွလာတဲ့အခါမှာခရစ်တော်ရဲ့အကြောင်းကိုနှုတ်ကပတ်တော်နော် Logos လို့ပြောပြီးတော့မှဘုရားသခင်နဲ့အတူရှိတယ်နော်ဘုရားသခင်ဖြစ်တယ်ပြီးရင်လူစားတိခံယူတယ်ခရစ်တော်ကကျွန်တော်တို့ကိုဖန်ဆင်းတဲ့အတွက်ဖြစ်တယ်ဒီနေ့အလုံးမလှပါလေဒီသားတွေရောက်သွားတဲ့အခါជីနူးပြီးတော့မှအော်ကျွန်တော်တို့ဖျားကံ very creative ပေါ့နော် very romantic နော်အလုံးမជីနူးနှစ်သက်ပကြီကားလို့ပဲကျွန်တော်တို့ကိုယ်ကြဲဖျားဒီအတွက်ကျွန်တော်တို့ជីပြီးတော့မှဒါကြောင့်ကျွန်တော် Thanksgiving night မှာပြောတယ်လူတွေအားတဲ့အာတကယ်အော်ဘယ်ကောင်းတဲ့လှပမှုတွေနဲ့ជីပြီးတော့မှတဲ့နော်ဖျားတဲ့ကိုမယုံနဲ့အေးသေးစရာဘဒုကိုယေရှုတရားမှာမသိဖြစ်ပြီးတော့မှနေတာတလားစရာကောင်းတယ်တဲ့ကျွန်တော်တို့ကတော့အဲ့လားတို့ကြည့်ပြီးတော့မှဖန်ဆင်းရှင်ကိုတည်တဲ့အတွက်ကျွန်တော်တို့ကဖန်ဆင်းရှင်ကိုယေရှုတင်ချီးမွမ်းနိုင်ရတဲ့အခွင့်ဖျားသခင်ပေးထားတဲ့အတွက်ယေရှုတော်ချီးမွမ်းဖို့ဖြစ်တယ် Second Corinthians 5:17 မှာခရစ်တော်၌ရှိလျင်အသက်ပြုပြင်သောတတဝါ new creation new creature အဲ့တော့ခရစ်တော်ကကျွန်တော်တို့ကိုဖန်ဆင်းတယ်သို့သောဖန်ဆင်းတဲ့လူသားတွေဟာအေဒင်ဥယျာဉ်မှာကျွန်တော်တို့အပြစ်လုပ်တယ်နော်ဒါကြောင့်မို့ကျွန်တော်တို့ကကျွန်တော်တို့တန်းစကြောင်းတက်တော်ဝိတုစာအုပ်တို့ဖတ်ရတယ်နော် paradise lost and paradise regain ကျွန်တော်တို့ပျောက်ဆုံးသွားသောမမာလူသုံးတာနိဗ္ဗာန်ဘုံပေါ့နော်ပြီးတော့ပြန်လဲရရှိခြင်း John Milton ဆိုတဲ့ပုဂ္ဂိုလ်ဟာတော့ပကြီးကားလဲဆွဲထားတယ်အဲ့တော့ခရစ်တော်ကကျွန်တော်တို့ကိုစကြဝဠာနဲ့ကမ္ဘာမိုးမြေလူကိုဖန်ဆင်းအောင်လာမကဒီလူဟာသူ့ရဲ့ပုံသဏ္ဍာန်ပြက်သွားတဲ့ခါမှာခရစ်တော်ကခရစ်တော်အားဖြင့်ပဲထပ်ပြီးတော့မှကျွန်တော်တို့ကို new creation new creature ဖန်ဆင်းတဲ့အတွက်ကျွန်တော်လူသစ်ဖြစ်လာဒီကြောင့်မို့ကျွန်တော်တို့ကအားလုံးဟာအပြစ်သားပဲတို့တော့ခရစ်တော်ရဲ့အသစ်ဖန်ဆင်းခြင်းကိုဝန်မခံတဲ့လူလက်မခံတဲ့လူဟာဘယ်လိုနည်းနဲ့မှဖျားသခင်ရဲ့သားသမီးမဖြစ်နိုင်ဘူးဒါကြောင့်မို့ as a creator ခရစ်တော်ကိုကျွန်တော်တို့ယေရှုတင်ဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တရားဟောချက်ကိုဆင်ခြင်တဲ့အခါမှာယေရှုတင်ကြတယ်အများကြီးပဲဒီနေ့တင်းဦးဆရာတယောက်ကသူ့ချက်မှာ Thanksgiving နဲ့ဆိုင်ပြီးတော့တရားဟောတဲ့အခါအနောက်မှာ screen ပေါ်မှာရေးထား Father ပြီးတော့ဟောဆိုလို့မှာ provision ဒီနေ့ဖျားကိုဘာအတွက်ယေရှုတင်မလဲဖျားကျွန်တော်ဘာ provide လုပ်ထားတယ် Father helpthat I have ဖျားပေးထားတဲ့ကျမချင်း for the well for the children for the family အိမ်မှာမင်းအလဲကောင် blank မှာမင်းကြိုက်တာတဲ့ father နော်ဒီနေ့ခရစ်တော်ကိုကျွန်တော်တို့ကယေရှုတင်တယ်လို့ပြောတဲ့အခါခရစ်တော်ကကျွန်တော်တို့ရဲ့ဖန်ဆင်းရှင်ဖြစ်တယ်မနေ့ကနေ့နောင်ကာလမပြောင်းလဲတဲ့ဖျားဖြစ်တယ်အဲ့တွင်လည်းပတ်သက်ကျွန်တော်တို့ဘယ်လိုယေရှုတင်မလဲဖျားသခင်ကမနေရလို့မဟုတ်ပဲလေစိတ်ကြောက်ဝိုင်းအဲ့ခင်ဗျားတို့ကျွန်တော်တို့ပြသလာနော်မနေတော့ကတော့ကျွန်တော်တို့ကိုနားလေလေသီးခံလေခွင်းလို့လေဒါပေမဲ့ဒီနေ့စိတ်ကပြောင်းအောင်နော်အဲ့တော့အာခုတော့ယေရှုတော်ချီးမွမ်းတယ်ဘာကြောင့်လဲဖျားသခင်ကမနေရလေဒီစိတ်ဒီနေ့လဲဘာဖြစ်လဲဒီစိတ်မနေဖျားလေဒီစိတ်ကျွန်တော်တို့ပုံမှာထားတဲ့သဘောထားတဲ့လုံးဝမပြောင်းလေဘူးတဲ့ဒီအတွက်လေကျွန်တော်အစိတ်ထဲမှာယေရှုတင်တယ်ဘုရားသခင်ခရစ်တော်ရဲ့မေတ္တာကျမ်းစာထဲမှာ John 13မှာပါတယ်ဘုရားသခင်ကလည်းကျွန်တော်တို့ကိုလည်းအဆုံးထိကိုချစ်တယ်တဲ့တဝက်တစ်ပြည့်ကျွန်တော်တို့သူ့ဘုံမှာကောင်းတဲ့အချိန်ပဲချစ်ပြီးတော့မှကျွန်တော်တို့သူ့ဘုံမှာစိတ်ဖောက်ပြန်တဲ့အခါမုန်းမသွားဘူးကျွန်တော်တို့ကိုချစ်တာတကယ်ကိုအဆုံးထိနော်ကားတွေပေါ်မှာကျွန်တော်တို့အပြစ်တွေပေးဆက်ပြီးတော့မှအမှုပြီးပြီးကျွန်တော်နဲ့ပတ်သက်ပြီးတော့လှုပ်ဆောင်စရာကိစ္စအဝဝခမီးတော်စီခိုင်းလာတို့ကြည်ပြွန်စွာဆောင်ရွက်ခဲ့တဲ့ဘုရားဖြစ်တယ်ဘုရားရဲ့မေတ္တာ
ကျွန်တော်တို့ယေရှုတင်မလို့လေပြီးရင်ခရစ်တော်ကသူ့ရဲ့ညီသက်ခြင်း my peace I give unto you ဒီနေ့ကျွန်တော်တို့ကယောဂီထိုင်တယ်ပေါ့နော် yoga class တွေဒီမှာလုပ်တယ်ဘာကြောင့်လဲ peace of mind safe ညီသက်ခြင်းရခြင်းလို့ stress တွေများတယ် pressure တွေများတယ်ဒါကြောင့်မို့ဆိုပြီးတော့မှတခါတယ်ကျွန်တော်ပြောပြတယ်ဩငါတို့ခရစ်ယာန်တွေလည်းယူတူတူနဲ့သွားပြီးတော့အဲ့ဒီလိုသင်တန်းတွေသွားပြီးတော့တက်ပြီးတော့မှတရားထိုင်ကြတယ်မလိုဘူးခရစ်တော်ကျွန်တော်စိတ်နှလုံးထဲမှာကယ်တင်ပန်းရှင်သခင်ဖြစ်နေလက်ခံပြီးတဲ့အခါเนาะကျွန်တော်တို့က peace of mind ဆိုတာကျွန်တော်တို့ကညီသက်ချင်းစိတ်နှလုံးမဟုတ် peace of god ဖခင်ရဲ့ညီသက်ချင်းဒါကြောင့်မို့ဖိလိပ္ပိခန်းကြီး၄ 6 နဲ့ 9 မှာအဘယ်သူမြတ်ကြိုင်မမိနိုင်တော့ဘုရားသခင်ဤငြိမ်သက်ခြင်းအဲဘုရားသခင်ငြိမ်သက်ခြင်းရရင်ဘာကြိုက်လို့ပဲလာလာဘယ်လိုမှုန်တိုင်းပဲဖြစ်ဖြစ်ကျွန်တော်တို့ကအရာရာတည်တည်ငြိမ်ငြိမ်နဲ့အေးအေးဆေးဆေးနဲ့ကျွန်တော်တို့ယက်တည်ပြီးတော့ရင်ဆိုင်နိုင်သွားပါပြီကိုယ်ကလည်းကိုစူးစမ်းအားထုတ်ပြီးကျင့်ပြီးတော့မှရတဲ့ငြိမ်သက်ခြင်းကကိုမစူးစမ်းအားမထုတ်မကျင့်နိုင်တဲ့အခါမှာအဲ့ဒီ will power မရှိတော့အမေဘုရားပေးထားတဲ့ရင်တဲ့ချင်းရောအဲ့တော့ဒီအတွက်လဲကျွန်တော်ကယေရှုတော်ချီးမွမ်းတော့ဗောနော်ဒါအပူဗောနော်ဒုတိယကျွန်တော်ဘုရားသခင်ခရစ်တော်ကိုယေရှုတင်တဲ့အရာကတော့ခုနဆရာကြီးမူလာပြောလို့ပဲသူအားဖြင့်ကျွန်တော်တို့ရရှိတဲ့ကယ်တင်ခြင်းသူယေရှု salvation ဖြစ်တယ်အဲကြောင့်မို့ Jesus ဆိုတဲ့နာမည်ဟာလေကောင်းကင်တမန်ကလာပြောတဲ့အခါမှာမိမိလူတို့ကိုအပြစ်မှကဲချုပ်မိသူဖြစ်တော့ကြောင့်ယေရှုလို့မှတ်ရမယ်တဲ့ 1st Timothy 1:15 မှာဒီကျမ်းချက်ကကျွန်တော်ဗမာပြည်မှာ Lutheran Church မှာရေးထားတဲ့စာသားဖြစ်တယ်။ तू ကဘယ်တာဝမှာရေးထားတော့အဲ့ရက်ပွင့်မှာရှိတဲ့လူတွေအားလုံးကဒါကိုမြင်တွေ့ပြီးတော့မှနေတာကျွန်တော်တွေ့ရတယ်1 Timothy 1:15 man ယေရှုခရစ်တည်းတဲ့အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းဟာဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်တဲ့သစ္စာစကားဖြစ်၏အကျွင့်မဲ့ခံယူအပ်သောစကားလည်းဖြစ်၏အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏တဲ့ခရစ်တော်ကြွလာတာဟာသူ့ရဲ့အဓိကမစ်ရှင်ကကျွန်တော်တို့ကိုကယ်တင်ဖို့ကယ်တင်ခြင်းပေးဖို့ဖြစ်ပါလေအကြောင်းမို့နာမည်ဟောဆေဗျာကယ်တင်ရှင်ဖြစ်ပါလေအဲ့တော့ကျွန်တော်တို့သူ့ကိုယုံကြည်တဲ့အတွက်လက်ခံတဲ့အတွက်ကျွန်တော်တို့ရဲ့ကယ်တင်ရှင်ကျွန်တော်တို့ကိုအပြစ်ကနေရွေးနှုတ်ပြီးတော့မှတမလို့မှကျွန်တော်တို့အတွက်နေရာအခန်းကိုပြင်ဆင်ပြီးတော့နောက်ဆုံးအချက်မှကျွန်တော်ပြန်ထည့်မယ်တို့တော်လည်းပဲခရစ်တော်ကျွန်တော်ကယုံကြည်ခြင်းနဲ့ရှောင်လာအသက်ရှင်တဲ့အချိန်မှလည်းဖျားသခင်ရဲ့ကယ်တင်တော်မူခြင်းကိုလွတ်အပ်တဲ့အချိန်ခါလေးအများကြီးရှိတယ်။ဥမာပေတရုလိုပေါ့ရေပေါ်မှာလိုင်းလျှောက်နေမှာဖြစ်လေ။မြုပ်သွားတယ်။စောစောမှရယုံကြည်ခြင်းနဲ့အသက်ရှင်တယ်ခရစ်တော်စေစေကြည့်ပြီးတော့အသက်ရှင်တယ်မှန်နေတယ်ဟုတ်နေတယ်ကောင်းနေတယ်။ပတ်ဝန်းကျင်ကိုကြည့်ပြီးတော့မှပတ်ဝန်းကျင်ရဲ့အခြေအနေတွေလှိုင်းနေတော့ပြီးပတ်ဝန်းကျင်ရဲ့လေတွေအတန်နေကြားတဲ့ခါယုံမသားနေရာဖြစ်ပြီးတော့မှကြောက်တဲ့စိတ်နဲ့ခရစ်တော်ကသူ့ရဲ့မြင်ကွင်းထဲကနေပျောက်သွားတဲ့အခါမှာသူမြုပ်သွားတယ်။ဒါမဲ့သူက he did the right thing မှန်တဲ့အရာကိုသူလုပ်တယ် Lord save me အဲ့ဒါအရေးကြီးဆုံးပဲ။ကျွန်တော်လည်းအားနေပြီးတော့ခုနမြုပ်သွားနိုင်တဲ့အခြေအနေတွေအချိန်ခါလေးရှိနိုင်တယ်။အဲ့ဒီအချိန်မှာကျွန်တော်တို့လုပ်ရမယ့်အလုပ်က Lord save me အဲ့တော့ပြောပြချင်လားကျွန်တော်တို့မိသားစုကိုဟာလင်မယားနှစ်ယောက်အစင်မပြေတော့ဘူးเนาะအိမ်တော်ပြုတ်ခွဲတော့မယ် Lord save me တားရသမီးတွေမူရဆေးဝါးနဲ့ပြည့်စုံတော့မယ် Lord save him ကျွန်တော်တို့ဖျားဟုတ်ကယ်တင်ရှင်လို့ပြောတဲ့ခါမှာတကြိမ်တစ်ခါလည်းနဲ့ပြီးသွားတဲ့ကိစ္စမဟုတ်ဘူးအချိန်ခါပေါင်းများစွာခရစ်တော်ကျွန်တော်တို့ရဲ့ကယ်တင်ရှင်ဖြစ်နေဒီနေ့ကျွန်တော်တို့နဲ့အတူရှိခြင်းအတွက်ယေရှုတော်ချီးမွမ်းဖို့ဖြစ်ပါနံပါတ်3တစ်ဆက်တည်းကျွန်တော်တို့တွဲပြီးတော့ပြောပြခြင်းနံပါတ်3ကဘာလဲဆိုလို့ရှိရင်ねဘာလို့ကျွန်တော်ယေရှုတင်လဲဆိုရင်ねခုနအမည်နာမက Jesus ကတင်ရှင်သူ့ရဲ့နာမည်ပဲကောင်းကင်တမန်ပြော Emmanuel ကျွန်တော်တို့နဲ့အတူပါဖြစ်လဲအစဉ်ရှိမဲ့ဖခင်ဖြစ်တယ်မဿဲ 28:20 မှာထပ်ပြီးတော့ပြောတယ်
ငါဒီလေကကဘာဂုံဒီတိုင်အောင်တင်းတို့နဲ့အတူအစင်မပြရှိမယ်ဘယ်အချိန်မှာသူပြောတာလဲလို့ပြောတဲ့ခါသူကျွန်တော်တို့ကိုတာဝန်ပေးပြီးတော့မှစေခိုင်းတဲ့အခါပြီးပြောတဲ့အချက်ဖြစ်ပါတယ်ဒီနေ့ကျွန်တော်ဘုရားသခင်အမှုတော်ဆောင်ပါတော့ကျွန်တော်ကစမ်းစာကြောင်းဆင်းတဲ့ခါမှာအဆုံးတိုင်အောင်မှုဆောင်ပြီးကျွန်တော်ရှိပြီးဘုရားသခင်ကျွန်တော်ကိုအမှုတော်ဆောင်ဖြစ်တဲ့ဘဝခီးကိုရှောက်သွားဖို့အမှုတော်ဆောင်ဘဝကျန်တဲ့ခက်ခဲတယ်ကျွန်တော်ပြန်စဉ်းစားကျွန်တော်မှုတော်ဆောင်ဘဝမှာလက150ပဲရဆရာကတော့လည်း150နှစ်ယောက်ပေါင်းမှာ300အဲ့တော့စံစည်းစီစီကြီးတယ်ကျေးဇူးတော်ပဲတာလာအိမ်မှာနေတဲ့အတွက်အိမ်ကမကုန်ဒါပေမဲ့ကျွန်တော်တို့ရက်တီဖို့ပြန်စဉ်းစားတယ်အဲ့တော့ကျွန်တော်သွားအလုပ်လုပ်တဲ့ခါမှာကျွန်တော်ဖွဲ့ချုပ်ကလည်းပတ်စံမရှိဘူးပတ်စံမရှိတဲ့အတွက်အားလေခင်ဗျားတို့ကျွန်တော်တို့ခံပြီးတော့ခိုင်းရင်လည်းပေးစရာလာကမရှိဘူးတဲ့အဲ့ဒါလေကျွန်တော်မိခင်အသင်းတော်ကြီးမလန်ဟဆရာဥတာတန်ထားပြီးတော့ဆရာဦးမျိုးမော်အတွက်ကျွန်တော်တို့3 ရက် 3 နှစ်စာလာကကိုကျွန်တော်တို့ check ကတာဝန်ယူပါလေ။ဟောလူအချက်ရှိတယ်၊ကုညီမားစားမဲ့လူရှိတယ်။အဲ့ဒါတော့လက်ခံမဲ့ဘက်ကအုပ်စုကအဲ့ဒီလိုလူလို့မရဘူးလေ။ What? မရှိလို့ပေးကြည့်တဲ့လူကပြောတယ်အဲ့လိုဆရာဦးမျိုးမော်အတွက်လှူတယ်ဆိုတာမှားတယ်ဟောဟုတ်လားဟုတ်လားဆရာဦးသားဥပမာကျွန်တော်မှားသွားပါတယ်ဥပမာတလားကိုဟလားဘယ်လောက်150တစ်နှစ်စာဆိုဘယ်လောက်လဲ1500 1800 1800သုံးတဲ့မြောက်ပြီးတော့အဲ့ equivalent amount ကိုအဖွဲ့ချုပ်ကိုလှူပါလေဆရာဦးမျိုးမော်အတွက်မဟုတ်ဘူးနော်မှားသွားတာစန္ဒစောပါပြီးတော့မှအဖွဲ့ချုပ်ကအဲ့ငွေကကျွန်တော်ကိုဘာဖြစ်လဲပြီးတယ်အောင်မမှတ်ချက်ပါလေသေးတယ်။3လအတွင်း no increment လုံးဝ3နှစ်အတွင်းမှာဆက်ဥမျိုးမဟုတ်ဘာဖြစ်လဲ။ရှားပါးစိတ်ဒီပါဘာမှမတူ။တော်တော်ချစ်စရာကောင်းတာပေါ့နော်။ကျွန်တော်ပြောအမှုတော်ဆောင်ဘဝကျန်းတန်းနေ။ကျွန်တော်တို့ရားလေလာကားလေဘာမှရည်ရတဲ့ဟာမဟုတ်ဘူးပေါ့နော်။ဒီမှာကုမ္ပဏီမှာအလုပ်လုပ်တဲ့လူတွေအလုပ်လျှောက်လိုက်ကျွန်တော်မင်းကြည့်တော့ဟာကုမ္ပဏီကပြောလေလာကားဘယ်လောက်လို့ချင်းလဲပြောပါဟာငါတေးဟိုဆရာလို့တာငါ့ကိုလာကားဘယ်လောက်လို့ချင်းလဲလို့ဘယ်သူမှလည်းမပြောဘူး။အဲ့တော့အတင်းတော့ပြီးတော့ပဲကျွန်မကျေနပ်ပြီးတော့ကျေးဇူးတော်ချီးမွားပြီးတော့ကျွန်တော်လက်ခံတယ်အဲ့တော့ခင်ဗျားဒီမှာရှိရလူတွေမသိကြဘူးလားသိတာပဲဟာမပြောကြဘူးပေါ့နော်ဘာပဲဖြစ်ဖြစ်ကျွန်တော်ပြောပြချင်လားကျွန်တော်တို့ကဘာကြောင့်ဖျားလဲသူရှောက်လန်းလဲလူအပ်လဲဆိုတော့အဲ့ဒါပဲဘယ်လိုအခြေအနေတွေအချင်းခါလေးဖျားပါပြီးတော့မှရှောက်လန်းတဲ့အခါဒီနေ့နှစ်ပေါင်း43နှစ်ဖျားသခင်အမှုတော်ကိုကျွန်တော်ဖျားဟုတ်ချစ်တဲ့စိတ်ကျေးဇူးတင်တဲ့စိတ်နဲ့ဝမ်းမြောက်စွာဘလူးမှလည်းကျွန်တော်စိတ်မဆိုးဘူးအားလုံးကိုကျွန်တော်နားလေလက်ခံပြီးတော့မှအမှုတော်ဆောင်နေတယ်အဲ့ဒါအကြီးကကျွန်တော်ရဲ့ရက်တည်နိုင်တဲ့သွားနိုင်တဲ့ခွန်အားကျွန်တော်တို့နဲ့အတူဖျားသခင်အတူရှိခြင်းပဲဖျားသခင်ကျွန်တော်တို့နဲ့အတူမရှိလို့ရှင်တော့ကျွန်တော်တို့ဘလူးမှရက်တည်ပြီးတော့မှရှောင်လာနိုင်တဲ့အချိန်လေးရှိဘူးတဲ့ကြောင့်မို့နံပါတ်3ဖျားသခင်ကျွန်တော်တို့နဲ့ခရစ်တော်ကျွန်တော်တို့နဲ့အတူရှိခြင်းအတွက်ကျွန်တော်တို့ယေရှုတင်ဖို့ဖြစ်ပါတယ်ကျမ်းစာပြောတယ်ငါတင့်ကိုမစွန့်လို့ပြောတယ်တင့်ကိုပြည့်ပြည့်မထားလို့ပြောတယ်ဖျားဘက်ကအာမခံချက်ဖြစ်တယ်ဖျားနဲ့ကျွန်တော်နဲ့ကိုယ်ဝါဝေးသွားတယ်ဖျားရှိမှရှိသေးရလားလို့တန်လျာစိတ်တွေဝေးလာရင်ဖျားတော့ဘယ်တော့မှစွန့်မို့ကျွန်တော်တို့မပြောထားဘူးကျွန်တော်တို့ပဲဖျားနဲ့မတိမတာပါဖြစ်လေWe ပြီးတော့မှသွားပြီးတော့မှဖြစ်သွားတယ်ကျမ်းစာထဲမှာ Philippians chapter 1 23မှာပေါ်လူကပြောတယ်ငါအသက်ရှင်နေရမှာခရစ်တော်ဖြစ်သေးတယ်မူကသာ၍ကောင်း၏ငါဟာလေအသက်ရှင်ခြင်းနဲ့သေခြင်းနဲ့ဂျားထဲမှာငါအခုကြက်သေးစွာနေရတယ်တဲ့နော်ငါအသက်ရှင်လေမင်းတို့အတွက်ကောင်းတယ်ငါသေလို့ရှင်လေတဲ့သူသုံးတဲ့စကား to be with the Lord ဒီမှာအသက်ရှင်လုံးလဲဖခင်ကကျွန်တော်တို့နဲ့အတူရှိတာပေါ့နော်ဒါပေမဲ့သေသွားတဲ့အခါကျွန်တော်တို့ကဖခင်နဲ့အတူသွားရှိတာဒီမှာကကျွန်တော်တို့ကဧည့်သည်သူကကျွန်တော်တို့နဲ့အတူလာရှိနေဟိုမှာသူ့နေရာသူ့အိမ်ကိုကျွန်တော်တို့ကဘာဖြစ်လဲရောက်သွားပြီ Second Corinthians 5:8 မှာ absent from this body and present with the Lord ဒီဘဝနဲ့ကျွန်တော်တို့ကလွန်သွားပြီးတော့မရှိတော့ရင်ကျွန်တော်တို့ကဖခင်ရဲ့ရှိတော်မှောက်ကိုကျွန်တော်တို့ကရောက်ပြီးတော့မှပြောက်ဖို့ခက်စားရမယ်အခွင့်ပေးမယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့
situation အတူတူပဲဖခင်ကကျွန်တော်နဲ့ရှိနေတာအတူတူပဲဒါပေမဲ့အခုကကျွန်တော်နဲ့သူကရှိတာဟိုရောက်ရင်သူနဲ့ကျွန်တော်တို့ကရှိမှာခြားလာချက်ကအဲ့ဒါပဲဖြစ်ပါလေကျွန်တော်တို့နဲ့သူအတူရှိမယ်လို့ပြောတဲ့ဂရီတော်စဉ်းစားဘူးလားမသိဘူးရှိတဲ့နေရာမှာကျွန်တော်တို့မနေနိုင်ဘူး။ဥမာဒီမှာဇနီးမောင်နှံလည်းရှိတယ်။ကိုစတယ်လီတောင်မမော်လည်းအမြဲတမ်းရှိတာ။မရှိဘူး။ဟောတပတ်လုံးပြီးခဲ့တပတ်လုံးဘော့စတန်မှာရောက်။ညလည်းဘယ်နိုင်မှပြန်ရောက်လာ။အဲ့တော့အဲ့ပါသူတိတော့မသိဘူး။သူကအလုံးလုံးနေတာ။ကျွန်တော်အိမ်မှာသူညာ12နာရီခွဲတဲ့အထိရှိတယ်။အဲ့တော့ပြောပြချင်တာကိုချစ်တဲ့လူတွေနဲ့ကို physically ရှိချင်လို့တော့မဖြစ်လေ။မရှိနိုင်တဲ့အခြေအနေတွေရှိတယ်ဒါပေမဲ့ဖခင်ကတရားမို့ကျွန်တော်တို့ကိုတိလို့ငါသားငါသမီးငါလည်းသူရှိဖို့ငါနင်းတို့တောင်းဆိုလိုက်နင်းတို့ပြဿနာတက်သွားမယ် stress တွေပိုသွားမယ်ဒါကြောင့်မို့ငါနင်းတို့ကို easy way နင်းတို့နဲ့ငါရှိမယ်တက်စစ်ရုံးမှာငါရှိမယ်အိမ်မှာငါရှိမယ်ခရီးသွားငါနင်းတို့လည်းအာပြန်သေးချာစဉ်းစားဘူးလားအဲ့ဒါဖခင်ကကျွန်တော်တို့အရန် short စီပေါ့စီနဲ့ဘာဖြစ်လဲသူကကျွန်တော်တို့နဲ့အတူရှိပေးမှာတည်တော့မှာပဲငါလည်းသူမင်းတို့ဘာဖြစ်လဲရှိရမယ်နမလီနမလီကတော့ဗာလဲဆိုရင်ね John 14 verse 1 to 6မှာဒီလိုစိတ်နှလုံးပူပန်ခြင်းမရှိစေနဲ့တဲ့ဘုရားသခင်ကိုယုံကြည်လို့ငါ့ကိုလည်းယုံကြည်ကြတော့တင်တို့နေစရာအခန်းတင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကဘာဖြစ်လဲငါသွားရမည်တဲ့ဒီနေ့ကျွန်တော်လည်းကျွန်တော်မှကိုယ်ပိုင်အိမ်မရှိသေးပါဘူးရှိဖို့လည်းအလားအလာသိမ့်မရှိတော့ဘာကြောင့်လဲကျွန်တော်လည်းပြင်ဆင်စားတော့မယ် mortgage လည်းပေးနိုင်မှုမရှိတော့ဘူးသားသမီးတွေပဲအားကိုးအောင်ပါဘောနော်ဖျားသခင်လည်းအားကိုးပါလေအဲ့တော့တနေ့ကအိမ်တိမ်မှာသွားလိုက်တယ်ဒီမျိုးမျိုးကသူတို့အိမ်ကိုကျွန်တော်တို့ဖိတ်တာကြားယူကျွန်တော်လည်းရောက်သွားတယ်ဟိုးဟို new fortune supermarket နားမှာဟာတော်တော်ကောင်းတယ်အဲ့ဟဒူ family houseအဲ့တော့တသိန်းခွဲပဲပြရတယ် what တော့သမီးကတော့အော်ဟာပေါ်လိုက်တာ1994တော့ဝယ်ထားလားတဲ့အော်အခုဘယ်လောက်လဲ6သိန်း6သိန်းဟာအမြတ်တော်ထွက်နေပြီ340သားလောက်ရှိနေပြီအော်သူတို့က mortgage တွေကြေးပြီးအေးအေးဆေးဆေးပဲခါတယ်ခိုင်ခိုင်မာမာနဲ့အောက်ထပ်ကိုငားစားတာပေါ့နော်အော်သူတို့ကတော့ settle ဖြစ်ပြီငါတို့ကတော့မဖြစ်ဖြစ်သေးဘူးအဲ့တော့ကျွန်တော်ကဆယ်လုံးဖြစ်လူဆိုတာစိတ်ကဘာဖြစ်လဲလှုပ်ရှားတာပေါ့နော်ခရစ်တော်လည်းကြောက်မပြောလဲသင်တို့စိတ်နှလုံးပူပန်ခြင်းမရှိနဲ့အဲ့လောက်ပြောတာဒီလောကမှာရှိတဲ့နေရာမင်းတို့ကိုယ်ပိုင်အိမ်ဝယ်နိုင်တော့ငှားနေလို့ရနောက်ဆုံးငှားစရာမရှိနဲ့ဘာဖြစ်လဲ homeless ဖြစ်အောင်ပဲရှိတယ်မပူလဲ homeless နဲ့ဘယ်လိုအကြည့်အောင်လဲစစ်တီးရကြည့်အောင်မှ shelter လေးရှိတယ်တွေးတဲ့နေရာလေးရှိတယ်မပူနဲ့အေးပြဿနာဟိုတမလွန်အတွက်ပြဿနာအိမ်မှာဝယ်လို့လည်းမရဘူး mortgage ပေးမယ်လို့လည်းမရဘာမှလုံးလုံးမရဘူးအဲ့ဒါဘလောက်ဘီလီယံနာပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်အေးမင်းတို့မလုံးနိုင်မတတ်နိုင်တဲ့နေရာမှာမင်းတို့ထာဝရနေဖို့အတွက်ကိုငါကမင်းတို့အတွက်တာဝန်ယူပြီးတော့ဘာဖြစ်လဲရင်ဆိုင်ပေးမယ်စဉ်းစားဘူးလားဟုတ်တယ်ဟုတ်ပြီထောက်ခံလားနော်ကျွန်တော်တို့လောကအိမ်ကကျွန်တော်ဘလောက်ပဲကောင်းကောင်းတော့ကျွန်တော်တို့ဘာလုပ်ခဲ့ရမလဲထာကြီးအမတော့တည်ရလားဆွဲလာနေ home sweet home အမလေးကိုအိမ်ပြန်ရောက်ရင်စိတ်ချမ်းသာလိုက်လားထာကြီးအမယူသွားလို့မရဘူးတေးရုပ်လူမျိုးတချို့ကတော့ထာကြီးအမယူသွားလို့မရဘူးဆိုတော့အတေးထည့်ပြီးတယ်ဗျာကိုဝီလျံမင်းစိတ်မိတ်ဆွေမှကျွန်တော်သွားတယ်သူတို့ကျွန်တော်အပြစ်မဆိုသူတို့စိတ်ချမ်းသာဘူးနော်ငါသားလေးခူရောက်ဝါလို့ရှင်စီးဖို့ကားနေဖို့အိမ်သုံးဖို့ပတ်စံမေးပကြီးကားဝါသာပေါ့ပကြီးကားဝါချိတ်ပေးလိုက်သေးတာအကုန်လုံးအကုန်အမေနောက်ကြအမေကတော့သူ့သားလေးတွေဟိုမှာငါသားလေးချမ်းမဆူလို့တဲ့သူကပါလေခြုံဆောင်လေးဩကြည်နူးစရာတော့ကောင်းတယ်နော်ဒါမဲ့တရားတော်နဲ့မကိုက်ဘူးဘာမှမပါပဲရောက်လာတယ်ဘာမှမပါပဲနဲ့ဘာဖြစ်လဲပြန်သွားမယ်ဒါမဲ့ဟိုမှာဘုရားသခင်ကကျွန်တော်တို့အတွက်အပြည့်စုံပြင်ဆင်ထားတယ်ဒီအတွက်ကျွန်တော်ယေရှုတည်နေဆိုကျင်တဲ့ဒီဗျာကျွန်တော်ကိုကိုယ်ကလေးဖျားသည်ယခုဘဝအသက်ရှင်စဉ်မှာတာဝန်ယူသောမကတမလွန်အတွက်ပါတာဝန်ယူသောဖျားဖြစ်တယ်ဆိုတာကိုတဲ့ကျွန်တော်ဒီနေ့ဒီမှာဝန်ခံပြီးတော့ယေရှုတည်မှုဖြစ်ပါတယ်ဒီနေ့လောကအိမ်ရှိပြီးတော့ကျွန်တော်တို့အေးအေးဆေးနဲ့ဂျင်းနှပ်ပြီးတော့မနေကြပါနဲ့ကောင်းကင်အိမ်ကျွန်တော်တို့
ေချာမှုရှိပြီလားကျမ်းစာထဲမှာ2 Corinthians chapter 5မှာဒီအိမ်နဲ့ပတ်သက်ပြီးတော့ခရစ်တော်သုံးတဲ့ကျမ်းစာထဲမှာရှင်ဘောလုသုံးထားတဲ့စကားတစ်ခုရှိတယ်။ဘာလဲဆိုလို့ရှိရင်ယာယီတဲဖြစ်သောငါတို့မြေအိမ်ဒီတဲ့ဒါကုခန္ဓာကိုပြောနေတာနော်။ပြက်လင်းတဲ့ကောင်းကင်ဘုံ၌လူလက်ဖြင့်မလုပ်ဖဲဖျားသခင်ဖန်ဆင်းတော်မူသောနေဆာထာဝရအိမ်ရှိကြောင်းကိုငါတို့သိကြ၏တဲ့အချို့ကလည်းတော့အဖအိမ်လို့လည်းပြောပါလေဒီနေ့ဖျားသခင်ကကျွန်တော်တို့အတွက်ဒီလူခန္ဓာအိမ်ပျက်စီးသွားရင်ကျွန်တော်တို့အတွက်ထာဝရနေရမယ့်အိမ်ကိုပြင်ဆင်ထားတယ်ဆိုတာဒီနေ့ကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်ကျွတ်တော်ညီကိုမောင်မပေါင်းလို့ဒီမှာပဲကျွန်တော်တရားဟောချက်ကိုရပ်ပါမယ် Thank you Lord for the ဆက်စပ်ပြီးတော့ဒီတလားလုံးမှာကျွန်တော်တို့ဖျားဟုတ်တကယ်ပဲနှစ်နှစ်ခါခါဂျေဇုတင်စရာတွေကိုကျွန်တော်တို့ရေးပါကျွန်တော်မင်းဆရာရင်ဒီ1920မှာဖျားသခင်ဆရာဂျေဇုအတင်ဆုံးအရာတစ်ခုပြောပါလို့ပြောရင်ကျွန်တော်သမီးမိသားစုရောက်ရှိခြင်းပဲ This is a big one ကျွန်တော်18နှစ်ဆူတောင်းပြီးတော့မှနေရတယ်ကျွန်တော်ဖျားကြောက်တော့16နေပေါ့နော်ဆူတောင်းဆူဆောင်ကျွန်တော်လည်းသမီးလာဖို့အတွက်18နှစ်သူလည်းစိတ်ခံစားမှုအမျိုးမျိုးနဲ့သူလည်းယုံကံပြီးတော့ကျွန်တော်လည်းမမမတတ်နိုင်ဘူးကျွန်တော်တို့ခေါ်လာခြင်းလည်းဥပရိယ22နှစ်ကျော်ပါလို့ကြံခဲ့တာမခေါ်ခြင်းမဲနဲ့သူ့ကိုတသက်ထားခဲ့တာမဟုတ်နော်ဒါပေမဲ့ကျွန်တော်တို့ဖျားကိုယုံကြည်တယ်အားကိုးတယ်ဖျားတစ်ခါကောင်းမြတ်တဲ့ဖျားသစ္စာဆောင်တယ်ဘုရားဖြစ်တယ်ဘုရားသခင်အချိန်တန်တဲ့အခါမှာပို့ဆောင်တယ်ဒီနေ့ဒါ evidence ဘုရားသခင်ကောင်းမြတ်ခြင်းရဲ့တက်တည်ဖြစ်တယ်အဲ့တော့ကျွန်တော်ကတော့ရထားပြီပေါ့နော်ကျွန်တော်ကအကယ်၍ Thanksgiving Day မှာပြောစရာပါရှိတယ်ချွတ်ချုံမင်းဘာဖြစ်မလဲတဲလီပေါ့နော်ဒါအားလုံးအတိတယ်ဟုတ်ချင်မှာဟုတ်မှာပါသူတော်ရှက်သွားလားမသိဘူးနော်အပြောပြခြင်းလားကျွန်တော်တို့တယောက်စီတိုင်းမှာဖျားသခင်ကိုကျွန်တော်တို့ကဘာအတွက်ကျေးဇူးတင်မလဲလို့ပြောရင်တော့ခိုင်ခိုင်မာမာ solid เนาะရှိဖို့ကိုယ့်ဟာကိုတကယ်ရှိပြီလားဘာအလုံးလည်းမရှိကျမရလည်းမကောင်းအိမ်လည်းမပိုင်းဘာကျေးဇူးတရားမှလည်းအဲအဲ့လိုလူတွေရှိနေရှိမှာပေါ့เนาะမပူပါလေเนาะဒီနေ့ဖျားသခင်ကျွန်တော်တို့ကိုစောင့်နေတယ်ကျွန်တော်နောက်ဤကုန်ချုပ်ခြင်းလည်းအရာတစ်ခုကတော့ကျွန်တော်အခြေပြုခဲ့တဲ့ကြံကြဖြစ်တယ်။ဘာလဲ?လူလူဆေးရောက်လူလူဆေးရောက်နဲ့ပတ်သက်ပြီးခရစ်တော်ဟာကျွန်တော်တို့ကိုသွန်သိနေတယ်။ဘုရားသခင်ကယေရှုအသင်ခံကျင်တဲ့ဘုရားတော်မဟုတ်ပါဘူး။ तू ကစေနာမြေတန်နဲ့ကျွန်တော်တို့လုတ်ပေးလိုက်တာပါ။ကျွန်တော်စဉ်းစားတယ်တရားမှမလာရင်ဒီဥပမာရှိမှာမဟုတ်နော်။ရှမာရီယာရှေးပြီးတော့ပြန်လာသူပြန်လာတဲ့အတွက်ကြံတဲ့6ယောက်ကဂျူးတွေပြဿနာတဲ့တော့ဘယ်မှာလဲအဲ့ဒီ6ယောက်လဲဟာသူပြန်မလာရင်ဒီမေကွန်းပေါ်မှာမဟုတ်ဘူးเนาะသူပြန်လာလို့အဲ့ဒီမေကွန်းပေါ်သွားတာဘယ်မှာလဲကြံတဲ့6ယောက်ဒီကောင်လေးရောယောဂမပြောက်ဘူးလားဒီကောင်လေးရောကောင်းမသွားဘူးလားဖျားသခင်ကသူ့ကိုကျေးဇူးမတင်เนาะမတိမတာမနေဘူးเนาะဟမ်ဆံမျိုးမဟုတ်သူသမီးငါပို့တယ်ငါ့ကိုကျေးဇူးတင်ရလားเออ maybe ตุตมิมิดาซูอะแลเสี่ยวမျိုးမတို့ကိုခေါ်တာเจซุတည်းရလားอ๋อဆက်မိတာဗောเนาะဒါတို့တို့ဖြေရမယ်ချော့ချော့သူ့ကငါအိမ်တော်ချပြီလားသူเจซุတည်းရလားဘုရားသခင်မင်းနေတယ်เนาะ6ယောက်ပဲမှာလဲကျွန်တော်တို့အဲ့6ယောက်ထဲမှာမပါဘူးအရေးကြီးပါလေဒီနေ့ကျွန်တော်တို့တယောက်တည်းပြန်လာတဲ့ရှမာကြီးလို့ဗောเนาะတို့လာတာမလာတာကျွန်တော်လည်းမဆိုင်ဘူးတို့လည်းကျွန်တော်အပြစ်မတင်ဘူးကိုယ်တော်နဲ့ကျွန်တော်နဲ့ပဲဆိုင်နေကိုတော်ကျွန်တော်ကိုပြုကျွန်တော်တကယ်တော့ gentiles ကျွန်တော်ကရှမာကြီးကျမ်းစာထဲမှာပြောနော်ခန္ဓာမျိုးသမီးကိုပါပြောလဲငါလာတာဘုလူအတွက်လာတယ်ဂျူးတွေအတွက်လာတာလေမင်းတို့နဲ့မဆိုင်ဘူးလေဟုတ်ပါလေတဲ့သားသမီးကိုပဲကျွေးလာပါလေဒါပေမဲ့သားသမီးတွေစားလို့ပိုတဲ့အချိုးပဲဇပွဲဘဝနဲ့စနုပ်စပောက်ကိုတော့ချလိုက်ဘုလူကစားဖို့အခွင့်ရှိတယ်ခွေးခွေးကျမတို့ကခွေးတွေပါသူကျေးဇူးတင်တယ်နော်အဲ့တော့ဒီနေ့ကျွန်တော်တို့ငါပြန်လာတဲ့
ရှမာရိတန်လာမပြန်လာတဲ့9ယောက်လာကိုကိုဒီနေ့ပြန်ပြီးတော့စဉ်းစားပြီးတော့ဘုရားသခင်ကစောင့်နေတယ်ဘုရားသခင်ကမေးနေတယ်ဒီနေ့ကျွန်တော်တို့ကကျွန်တော်စင်ကြင်ပြီးတော့အသက်ရှင်ကြပါစို့ဆုတောင်းကြပါစို့ဤတုတ်ကပတ်တော်အတွက်ကျေးဇူးတင်ပါတယ်ဘုရားဘုရားကိုကျေးဇူးတင်တင်တော့မတင်ချင်းချီးမွမ်းတင်တော့ချီးမွမ်းခြင်းအတွက်အပြည့်လွတ်ပါဤကျေးဇူးတော်ချီးမွမ်းရာကာလကိုကျေးဇူးတော်ချီးမွမ်းသောစိတ်နှလုံးသားနဲ့နှုတ်မှလည်းဖွင့်ဟဝန်ခံလျက်လက်တွေ့လည်းကျင့်သုံးလျက်ကြော်ဖြတ်နိုင်တဲ့အသင်းတော်ကြော်ဖြတ်နိုင်တဲ့အသက်တာမိသားစုများဖြစ်စေတော်မူပါဤရှိခရတော်ဘုရား၏နာမတော်ကိုမိပြုလျက်ယုံကြည်စွာဆုတောင်းပါသည်ဖ။မြတ်စွာဘုရားသခင်အာမင်